စကိုင်းတိုင်းဒေသကြီးရင်းမာပင်ခရိုင်ကဏီမြို့နယ်အတွင်းမှာရှိတဲ့မဟာမြိုင်မြို့သားဥယျံတော်ရဲကပထိုးလုံးကျိုးဝိုင်းထဲမှာအလောင်းတော်ကတ္တဖတည်ရှိနေတာပါ။အဲ့ဒီဒေသဟာဧက90နီးပါးအကျယ်ဝန်းရှိပြီးသာသနာ့နယ်မြေအဖြစ်ကင်းလွတ်ခွင့်ပြုထားတာလည်းဖြစ်ပါတယ်။အလောင်းတော်ကတ္တဖကိုခလေးဝသွားတဲ့လမ်းကနေတဆင့်အလောင်းတော်ကတ္တဖလမ်းခွဲမှာဆက်လက်သွားရတာဖြစ်ပါတယ်။ဒါတကယ်နိုင်ငံတကာအဆင့်လို့ဒီတန်တရရဲ့ကိုယ်ပမာပြည့်ရဲ့တရားသာတာကြီးကိုပို့ပြီးအကျိုးမြတ်ဆုတောင်းလို့ဝင်တော့ပို့ပြီးတော့ကိုမြေမားတဲ့အကျိုးကျေးဇူးတွေခံစားရမယ်လို့အကျဉ်းဉာဏ်ပြုလို့ဘုရားပူရခံစားချက်တွေကိုစိတ်ကူးမှပြောပြလိုက်ပါလေ။အလောင်းတော်ကတ္တဖကိုသွားမယ်ဆိုရင်တောလမ်းမှာကျေးရွာတွေကိုဖြတ်တန်းသွားရမှာဖြစ်ပြီးကပိုင်ကျေးရွာကနောက်ဆုံးကျေးရွာဖြစ်ပါတယ်။အလောင်းတော်ကတ္တဖတောင်ကြီးကိုရောက်ဖို့ -10 ကျော်တောလမ်းခရီးကနေဖြတ်တန်းသွားလာရပြီးကပိုင်ကျေးရွာကနေတဆင့်အလောင်းတော်ကတ္တဖဆန်ချောင်းတော်စီကိုတမိုင်ခရီးလမ်းလျှောက်သွားရမှာဖြစ်ပါတယ်။ကောင်းတော့ကတ္တဘဗျာဒီနေ့မှ၄လရာသီကဖွင့်နေတယ်ဗျာ။ကောင်းတော့ဆိုအဲ့၄လရာသီကလမ်းမသက်သေးရတော့ဘူးနော်။ဘူးရင်းကလာတယ်နော်ဒီလိုသွားလို့မရဘူး။ဒီကုနေရတဲ့၄လလေးသာဒီနေ့တည်းဘူးညော်နေရတဲ့ဖရာဖြစ်နေတာ။ကောင်းတော့ကတ္တဘဗျာဖရာရှင်လက်ထက်ကလေးကဒီမှာဘူးရင်းစံသုံးပါးကိုဒီနေ့ရထားတယ်လို့ကျွန်တော်နေကြားလို့တယ်ဗျာ။အလောင်းတော်ကတ္တဘကိုသွားတဲ့လမ်းခီးဟာတောင်တက်တောင်ဆင်းလမ်းတွေများပြားလုံးပြီးလမ်းမသက်သေးရအဆင်မပြေတဲ့အတွက်ဖရာဘူးတွေအနေနဲ့ကောင်းမောင်းတဲ့အခါသတိပြုတင်တာဖြစ်ပါတယ်။အလောင်းတော်ကတ္တဖဘုရားပွဲတော်ကိုတပေါင်းလာပြည့်နေ့တွင်ကျင်းပပြုလုပ်တာဖြစ်ပြီးယခုအခါပွင့်လင်းရာသီဖြစ်နေတဲ့အတွက်အနေနဲ့အရရက်ကဘုရားဘူးတွေနဲ့စီကားလျက်ရှိပါတယ်ရှင်။